အားလုံးပဲမင်္ဂလာပါခင်ဗျာစင်ကိုဝင်း knowledge sharing youtube channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့ပြောသွားမှာကတော့ပေါင်းစပ်ပြီး5လုံးနဲ့မူရင်းတရ10လုံးပဲဖြစ်ပါတယ်ပေါင်းစပ်ပြီး5လုံးနံပါတ်1ဒီကတော့ဂရဲ့ဂရဲ့ဂါနှလုံးပေါင်းစပ်ရေးထားတဲ့ကဖြစ်ပါတယ်နံပါတ်2ဒီကတော့ဓာရဲ့ဓာရဲ့ဒါနှလုံးပေါင်းစပ်ရေးထားတဲ့တာဖြစ်ပါတယ်နံပါတ်3 b ကတော့ဘာရဲ့ဘာရဲ့နှလုံးပေါင်းဆက်ရေးထားတဲ့ပဖြစ်ပါတယ်နံပါတ်4 b ကတော့စရဲ့စရဲ့စနှလုံးပေါင်းဆက်ရေးထားတဲ့စဖြစ်ပါတယ်နံပါတ်5 b ကတော့ဂျာရဲ့ဂျာရဲ့ဂျာနှလုံးပေါင်းဆက်ရေးထားတဲ့ကျဖြစ်ပါတယ်ခုပြောပြသွားတဲ့ b 5လုံးကတော့ပေါင်းဆက်ပြီး၅လုံးပဲဖြစ်ပါတယ်ခုဆက်ပြောသွားမှာကတော့မူရင်းတရ10လုံးဖြစ်ပါတယ်နံပါတ်1တရကတော့အာတရပဲဖြစ်ပါတယ်သူ့ရဲ့အတိတ်ပဲကတော့ရေးချထည့်လိုက်တာ ਨੇ ဒူပါတယ်ဂျင်းကြီးကတော့အပေါ်ကနေအောက်ကိုတစ်ချက်ချေရပါမယ်ပြီးတဲ့အခါမှာအလယ်ကနေပင်ညာတစ်ချစ်ချစ်ပေးရပါမယ်။နံပါတ်1တရာကတော့ယာတရာဖြစ်ပါတယ်။သူ့ရဲ့အတိတ်ပဲကတော့ယာပဲဖြစ်ပါတယ်။သူ့ကိုရေးတဲ့အခါမှာအပေါ်ကနေအောက်ကိုတစ်ချစ်အရင်ချစ်ရပါမယ်။ပြီးတဲ့အခါမှာဘယ်ကနေညာကိုနှစ်ချစ်ထပ်ဆွဲရပါမယ်။နံပါတ်3တရာကတော့အောတရာဖြစ်ပါတယ်။သူ့ရဲ့အဓိပ္ပာယ်ကတော့တဝေထူရေးချထဲတာနဲ့တူပါတယ်ရင်းကြီးကတော့ဘယ်ကနေညာကိုတစ်ချစ်အရင်ချစ်ရပါမယ်ဒီမှာအပေါ်ကနေအောက်ကိုတစ်ချစ်ဆွဲရပါမယ်နံပါတ်4တရကတော့ယောတရဖြစ်ပါတယ်သူ့ရဲ့အဓိပ္ပာယ်ကတော့ယောဖြစ်ပါတယ်ရင်းကြီးကတော့ဘယ်ကနေညာကိုနှစ်ချစ်အရင်ချစ်ရပါမယ်။ဒီမှာအပေါ်ကနေအောက်ကိုတစ်ချစ်ဆွဲရပါမယ်။နံပါတ်5တရကတော့ O ဖြစ်ပါတယ်။သူ့ရဲ့အဓိပ္ပာယ်ကတော့လုံးကြီးတင်တစ်ချောင်းဝင်ထဲတာနဲ့တူပါတယ်။ရင်းကြီးကတော့အပေါ်ကနေအောက်ကိုတစ်ချစ်အရင်ချစ်ရပါမယ်။ဒီမှာဘယ်ကနေညာကိုတစ်ချစ်ဆွဲရပါမယ်။နံပါတ်6တရာကတော့ယူတရာဖြစ်ပါတယ်။သူ့ရဲ့အတိတ်ပဲကတော့ယူဖြစ်ပါတယ်။ယင်းကြီးကတော့အပေါ်ကနေအောက်ကိုနှစ်ချစ်အရင်ဆွဲရပါမယ်။ဒီမှာဘယ်ကနေညာကိုတစ်ချစ်ထပ်ဆွဲရပါမယ်။နံပါတ်9တရာကတော့ဦးတရာဖြစ်ပါတယ်။သူ့ရဲ့အတိတ်ပဲကတော့နှစ်ချောင်းဝင်ထဲတာနဲ့ดูပါတယ်ရင်းนี่ก็တော့เบยอ่ะนี่ญาကိုအရင်ဆွဲရပါမယ်ပြီးမှအလဲမှာအပေါ်ကနေအောက်ကိုဆွဲရပါမယ်နံပါတ်10တရာကတော့ယူတရာဖြစ်ပါတယ်သူ့ရဲ့အတိတ်ပဲကတော့ယူပါပဲရင်းนี่ก็တော့เบยอ่ะนี่ญาကိုအရင်ဆွဲရပါမယ်ပြီးမှအပေါ်ကနေအောက်ကိုနှစ်ချစ်ဆွဲရပါမယ်။နံပါတ်9တရကတော့ဥတရဖြစ်ပါတယ်။သူ့ရဲ့အတိတ်ပဲကတော့တချောင်းဝင်ထဲတာနဲ့တူပါတယ်။ယင်းကြီးကတော့ဘယ်ကနေညာကိုတစ်ချစ်ဆွဲရပါတယ်။နံပါတ်10တရကတော့ဤတရဖြစ်ပါတယ်။သူ့ရဲ့အတိတ်ပဲကတော့လုံးကြီးတင်စံခက်ထဲတာနဲ့တူပါတယ်။ရင်းကြီးကတော့အပေါ်ကနေအောက်ကိုဆွဲရပါမယ်။မူရင်းတရ10လုံးကိုရွတ်ဆိုတဲ့အခါအာယာအောယောဆိုတဲ့၄လုံးကိုတော့အောက်နှုတ်ခမ်းသာလှုပ်၍ဆိုရပါမယ်။အိုယိုဥယူ၄လုံးကိုတော့နှုတ်ခမ်းခြုံပြီးဆိုရပါမယ်။ဦးဤနှလုံးကိုတော့သွားစီပြီးရွတ်ဆိုပ
ပေးရပါမယ်ကျွန်တော်ရဲ့ YouTube channel လေးကိုနှစ်သက်တယ်ဆိုရင် like and share လုပ်ပေးပြီး subscribe ဆိုတဲ့အနီရောင်လေးကိုလည်းနှိပ်ပေးသွားပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်